အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသစ်တွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကတော့ဟိုတနေ့က Real Sociedad ကိုနိုင်လို့စပိန်စူပါဖလားရဲ့ဘောလုံးပွဲကိုတက်လာတဲ့အချိန်တစ်ဖက်မှာတော့ Athletic Club Bilbao က Real Madrid ကိုနိုင်ပြီးတော့ဘောလုံးပွဲတက်တယ်ဆိုတော့အဲ့ဒီဘောလုံးပွဲကိုလာမဲ့တနင်္ဂနွေနေ့မှာမြန်မာစံတော်ချိန်ဆိုရင်တော့တနင်္လာနေ့နနက်2 နာရီခွဲမှာကန်မယ်ဆဗီယာရဲ့ခွဲမှာကန်မယ်ဒီပွဲမှာတော့ဘာစီလိုနာအသင်းမှာအဓိကအသင်းကောင်းဆောင်စူပါစတာလီယိုမက်ဆီတယောက်ပါဝင်ဖို့မတိကျဘူးလို့ဆိုပါတယ်ပြီးခဲ့တဲ့ semi final ပွဲစဉ်ကိုလည်းဒဏ်ရာကြောင့်လွဲချော်ထားတဲ့မက်ဆီတယောက်အဲ့ဒီပွဲကိုပါဝင်ဖို့ကမတိကျဘူးဆိုပြီးတော့အသင်းရဲ့နီးပြဖြစ်သူရိုနယ်ကူးမန်ကဆိုထားပါစေမက်ဆီနေနဲ့ကြန့်ခိုင်မှုပြေဝမှုမရှိတာကြောင့်ပါဝင်ဖို့ကအတိုင်းအတာတစ်ခုထိစောင့်ရမှာဖြစ်ကြောင်းဘောလူပွဲမှာမက်ဆီနေနဲ့လွဲချော်နိုင်ပွဲရှိတယ်ဆိုပြီးတော့ဆိုခဲ့တာပါချိန်နဲ့မှာပဲဘာစီလိုနာအသင်းကတော့မန်ချက်စတာစီးတီးရဲ့နောက်ခံလူအဲရစ်ဂါစီယာကိုခေါ်ဖို့သဘောတူညီမှုရပါပြီမန်စီးတီးနဲ့အဲရစ်ဂါစီယာအကြားသဘောတူညီခဲ့လို့ဘာစီလိုနာကလည်းစပိန်လူငယ်ကစားမကိုသူတို့ရဲ့ကလပ်ကိုပြန်ခေါ်ဖို့သဘောတူညီခဲ့ပြီးနောက်အဲရစ်ဂါစီယာဟာဘာစီလိုနာအသင်းနဲ့9 နှစ်စာချုပ်ချုပ်ဆိုမှာပါလက်ရှိနေထားရာမန်ချက်စတာစီးတီးအသင်းကသူ့ကိုထွက်ခွာခွင့်ပြုလို့ဖက်ဂွာဒီယိုလာကလည်းအဲရစ်ဂါစီယာရဲ့ဆုံးဖြတ်ချက်ကိုလေးစားမှုရှိကြောင်းနဲ့သူ့အနေနဲ့ဘာမှကန့်လို့မရှိကြောင်းသူတို့အသင်းမှာလည်းတောင်တင်းနဲ့ခံစစ်ပိုင်းကိုပိုင်ဆိုင်ထားတော့အဲရစ်ဂါစီယာကိုလက်လွတ်ခဲ့တာပါဒီဘာစီလိုနာအတွက်တော့အဲရစ်ဂါစီယာကို9 နှစ်စာချုပ်နဲ့ပြန်လဲခေါ်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်တခါဇီနီဒီဇီတန်ကလည်းဟိုတနေ့တုန်းကမထင်မှတ်ပဲဘီဘာအိုကိုရှုံးသွားလို့သူတို့ကဆီမီဖိုင်နယ်ကထွက်သွားတယ်ဆီမီဖိုင်နယ်ကထွက်သွားခဲ့တဲ့ပွဲမှာခြေစွမ်းမပြနိုင်တဲ့အက်ဒင်ဟာဇတ်အပေါ်ကိုကျွန်တော်တို့အနေနဲ့တိခံပြီးတော့အတိုက်အတာတစ်ခုတည်းသူ့ကိုအချိန်ပေးရမယ်လို့ဆိုလိုက်ပါတယ်သူ့ရဲ့အရေးချင်းပေါ်ကိုတန်တရားမရှိပေမဲ့စပိန်မှာဒဏ်ရာကြောင့်ရုန်းကန်ရတဲ့အက်ဒင်ဟာဇတ်ကိုသူတို့အနေနဲ့တိခံပြီးဆောင်ဆိုင်ဖို့လိုအပ်နေတယ်လို့ဆိုပါတယ်ချိန်ထဲမှာပဲဇီဒန်ကလက်ရှိမှာအသင်းကထွက်ခွာသွားတဲ့လူကာယိုဗစ်နေရာမှာအစားထိုးမဲ့တိုက်စစ်မှုတယောက်ကိုရှာနေတယ်သူတို့လိုချင်တဲ့တိုက်စစ်မှုကမန်ချက်စတာစီးတီးရဲ့ဆာဂျူအဂွဲရိုနဲ့ချယ်ဆီရဲ့တိုက်စစ်မှုအိုလီဗီဂျူးတို့နှစ်ယောက်ကိုတာဂက်ထားတယ်လို့ဆိုပါတယ်ဇီဒန်ကိုတိုင်ကလည်းအသင်းမှာဒီအသုံးဝင်တိုင်းမဲ့တိုက်စစ်မှုတယောက်ကိုကြည့်နေတဲ့အခါမှာဆာဂျူတက်တန်ကုံဆုံးနဲ့မန်စီးတီးရဲ့တိုက်စစ်မှုအဂွဲရိုဟာသူတို့ရဲ့အဓိကပြစ်မှတ်ဖြစ်လာနိုင်လို့တစ်ဖက်မှာလည်းဂျူးကလည်းအနာသာ option အနေနဲ့ဂျာထားခြင်းရှိတယ်လို့ဆိုပါတယ်တခါရီမက်ဒရစ်ကနေစပါမှာအငှားကစားနေတဲ့ဂါရဘေးတယောက်ဒုတိယရာသီမှာစပါမှာဆက်ရှိဖို့မသေးကြတော့ဘူးလို့ဆိုလိုက်ပါတယ်ဒီနေ့ရာသီအတွင်းမှာဂျိုဆေမော်ညိုရဲ့အသင်းမှာကစားခွင့်ရဖို့ရုန်းကန်နေရတဲ့ဂါရဘေးကိုအသင်းကတက်တန်းတိုးဖို့အလိုမရှိတာကြောင့်ရီယယ်မက်ဒရစ်ကိုပြန်ရဖို့ရှိနေတယ်ရီယယ်ကလည်းသူ့ကိုလောက်ခလာစာအများကြီးပေးရမှာဖြစ်လို့မလိုချင်ပေမဲ့ဒါရီယယ်အနေနဲ့သူ့ကိုပြန်ပြီးလက်ခံရဖို့ရှိသလိုဂါရဘေးကိုရောင်းချဖို့လည်းသူတို့အနေနဲ့ကြိုးပမ်းသွားမယ်လို့ဆိုလိုက်ပါတယ်ရီယယ်မက်ဒရစ်ရဲ့နောက်ခံလူအိုရီဇိုလာကိုဖီယိုတီနာအသင်းကအငှားနဲ့ခေါ်ချင်တယ်ဘိုင်ယန်မြူနစ်ကနေအငှားနဲ့ပြန်လာတဲ့ဒီဇာမာလေးကိုဇီဒန်ကိုတိုင်ကအသင်းမှာပါဝင်ခွင့်ပေးဖို့မရှိတာကြောင့်အိုဒီယိုဇိုလာကိုတိုင်ကပုံမှန်ကစားခွင့်ရနိုင်တဲ့အသင်းတစ်သင်းကိုပြောင်းချင်တယ်အခုလက်ရှိမှာတော့သူတို့ကိုဖီယိုတီနာအသင်းကအငှားနဲ့ခေါ်ဖို့လုပ်နေတာကြောင့်ဒီဇာမာဟာဖီယိုတီနာကိုပြောင်းနိုင်ပွဲရှိတယ်လို့ဆိုပါတယ်ဒီရက်ပိုင်းမှာအရန်ကိုဟော့နေတဲ့သတင်းတစ်ခုကတော့မာကတ်စ်ဝက်ရှိုကဂျိုဆေမိုညိုဟာသူတို့နီးပြဖြစ်ရှိစီတော့ကစားသမားတွေကိုပန်နတီရအောင်ဘယ်လိုလှုပ်ဆောင်ရမယ်ဆိုတာကိုပြောခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းတုန်းကယာဂင်ကလော့နဲ့ဖြစ်ရမှာမန်ချက်စတာယူနိုက်တက်ကပန်နတီပိုရခဲ့တယ်လို့ယာဂင်ကလော့နဲ့ဆိုရှာအကြားမှာအငင်းပွားပွဲရတစ်ခုဖြစ်ခဲ့လို့ဂျိုဆေမိုညိုကလည်းတချို့ကစားသမားတွေဟာအေရီယာတဲ့ကိုရောက်တာနဲ့လှဲချပြီးတော့ပန်နတီတောင်းလေးရှိတယ်ဆိုပြီးသူပြောခဲ့ဘူးတယ်အဲ့အတွက်ကြောင့်မာကတ်စ်ဝက်ရှိုကတော့မိုရီညိုဒီမှာနီးပြလုပ်ခဲ့စဉ်တုန်းကကျွန်တော်တို့ဧရိယာထဲမှာပါနေမှုမရှိလို့ပယ်နတီမရတဲ့အပေါ်ကိုပြောဆိုမှုတွေရှိခဲ့ပြီးတော့ဘယ်လိုမျိုးဧရိယာထဲမှာပယ်နတီရအောင်ကြိုးပမ်းတင်တယ်လို့ပြောခဲ့ဘူးတယ်ဆိုပြီးတော့ Marcus Rashford ကပြန်လဲထုတ်ဖော်ပြောကြားခဲ့တာပါတခါ United ရဲ့နောက်ခံလူ Brandon William ကတော့အသင်းပြောင်းဖို့ပြင်ဆင်နေပေမဲ့ United ရဲ့နီးပြဆိုရှာကသူ့ကိုအသင်းမှာဆက်ထားဖို့စီစဉ်ွယ်ရှိလို့ဆောက်ရသည့်ဈေးကွက်မှာ Manchester United မှာပဲဆက်ရှိဖို့ရှိနေပါတယ် Brandon William ကိုယ်တိုင်က Alex Telles နဲ့ Luke Shaw ရဲ့နောက်မှာတတိယဦးစားပေးဖြစ်တာရှိတာပါ Newcastle ကသူ့ကိုလိုချင်နေတယ်ဒါပေမဲ့ဆိုရှာကတော့သူ့ကိုစောက်ရသည့်ဈေးကွက်မှာအသင်းမှာဆက်ထားမယ်လို့ဆိုခဲ့တာပါတခါအင်တာမီလန်အသင်းကလည်းမန်ချက်စတာယူနိုက်တက်ရဲ့ကွင်းလေကစားမဒွန်နီဗန်ဒဘိတ်ကိုခေါ်ချင်တဲ့အန်တိုနီယိုခွန်တေကပုံမှန်ကစားကွင်းမရတဲ့ဒွန်နီဗန်ဒဘိတ်ရဲ့အခြေအနေကိုစောင့်ကြည့်နေတယ်ဟော်လန်ကွင်းလေကစားမဟာအရေးချင်းရှိတဲ့ကစားမတစ်ယောက်ဖြစ်ပေမဲ့အသင်းမှာပုံမှန်ကစားကွင်းမရတဲ့အတွက်အင်တာမီလန်ကသူ့ကိုအငှားနဲ့ခေါ်ယူချင်နေတာလည်းဖြစ်ပါတယ် AC မီလန်အသင်းကလည်း Chelsea အသင်းရဲ့နောက်ခံလူထမိုရီကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်နေပါတယ် Chelsea ဘက်ကတော့သူ့ကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ပြောထားပေမဲ့အပိသက်ဝယ်ယူဖို့ကိုမီလန်ဘက်ကကြိုးပမ်းသွားပွဲရှိလို့ဆိုပါ Chelsea ကတော့သူတို့ရဲ့လူငယ်နောက်ခံလူကိုယူရိုတန်း30ထိသတ်မှတ်ထားပေမဲ့
CDA ကလပ်တွေကတော့သူ့ကိုအငှားနဲ့ခေါ်ယူဖို့ကြိုးပမ်းနေပြီးတော့ AC Milan အသင်းအနေနဲ့ Tomori အပြင် United ရဲ့နောက်ခံလူ Diego Dalot ကိုလည်းအပိသက်ခေါ်ယူဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်။ဒါက Arsenal ရဲ့နီးပြ Mikel Arteta က Crystal Palace နဲ့ပွဲမှာ Kieran Tierney မပါတဲ့ပုံကိုသူကပြောကြားလာတယ်။ Kieran Tierney ဟာကြွက်သားတန်ရာကြောင့် Arsenal နဲ့ Palace ရဲ့ပွဲကိုလွဲချော်ခဲ့တယ်။အဲ့ပွဲမှာ Arsenal ကသူ့ကိုတော်တော်လေးကိုလိုအပ်တယ်ဆိုတာကိုတွေးခဲ့ရသလိုအသင်းဘက်ကလည်း Kieran Tierney ရဲ့ဒဏ်ရာပြဿနာကိုပါ Arteta ကအတည်ပြုလာတယ်။သူ့ကိုကျွန်တော်တို့အနာဂတ်မှာဒဏ်ရာဖြစ်မှာဆိုလို့အနာပေးခဲ့တယ်လို့သူကဖြေရှင်းထားပေမဲ့လက်ရှိနေထားရသူ့ရဲ့ဒဏ်ရာကိုတော့အသေးစိတ်စမ်းသပ်ရအောင်မယ်ဆိုပြီးတော့ Mikel Arteta ကနောက်ခံလူ Kieran Tierney နဲ့ပတ်သက်ပြီးတော့ပြောခဲ့တာပါ။ Arsenal ဟာလက်ရှိမှာတော့ဝါရင်နောက်ခံလူ David Luiz ကိုတက်တန်းတိုးဖို့လုပ်နေတယ်လို့သတင်းတွေထွက်ပေါ်နေတဲ့အချိန်သူ့ရဲ့စာချုပ်တက်တန်းကလည်း2021မှာကုန်ဆုံးမှာပါ။မြောက်လန်ဒန်ကလပ်ကတော့ David Luiz ကိုတက်တန်းတိုးဖို့ကိုခဏရွှေ့ဆိုင်းထားပြီးတော့ရာသီကုန်မှဆုံးဖြတ်သွားမယ်ဆိုပြီးဖော်ပြထားပါတယ်။ Arsenal ရဲ့တောင်ပန်ကစားမ Willian ကလည်းကလပ်ထဲမှာရုန်းကန်နေရတာအဓိကကနီးပြ Mikel Arteta ရဲ့နီးစနစ်ပိုင်းနဲ့မြောက်လန်ဒန်မှာသူ့အနေနဲ့အသားမကျသေးတာကလည်းရုန်းကန်နေရတယ်လို့ပြောထားတယ်။ဒါပေမဲ့သူ့နဲ့နီးပြချမ်းမှာဆက်ဆံမှုကောင်းနေရှိကြောင်းနဲ့သူဟာမကြာမီချိန်တွေမှာသူ့ရဲ့အရင်လိုပုံမှန်ခြေစွမ်းမျိုးပြန်လည်ရောက်ရှိလာလိမ့်မယ်လို့ဆိုလိုက်ပါတယ်။တခါဘုံမောက်မှာလေ့ကျင့်လျက်ရှိနေတဲ့ Arsenal နဲ့ West Ham ရဲ့ကွင်းလင်ကစားမ Jack Wilshere ကတော့သူ့ရဲ့ကလပ်ဟောင်းမှာစာချုပ်ချုပ်ဆိုပွဲရှိတယ်။လက်ရှိ Championship ကလပ်ဘုံမောက်က Wilshere ကိုကာလာတူစာချုပ်တရက်ကန်လန်းပြီးတော့သူ့ကိုအသင်းမှာခေါ်ထားဖို့ကြိုးပမ်းနေတာပါ။ Wilshere ကိုယ်တိုင်ကအသင်းပြောင်းဖို့ကြိုးပမ်းနေပေမဲ့လက်ရှိအချိန်ထိသူ့ရဲ့အသင်းသစ်ကိုရှာဖွေခြင်းမရှိသေးတာကြောင့်ဘုံမောက်အသင်းမှာလေ့ကျင့်နေတာလည်းဖြစ်ပါတယ်။ဒါက Chelsea ရဲ့နီးပြ Frank Lampard ကတော့တိုက်စစ်မှု Timo Werner ဟာယုံကြည်မှုကျဆင်းနေပြီးဂိုးရဖို့ရုန်းကန်နေရတဲ့အတွက်သူ့ကိုအချိန်တိုင်းတာအနည်းငယ်ထိပေးရမယ်လို့ဆိုလိုက်ပါတယ်။ Timo Werner ဟာ12ပွဲဇက်တိုက်ထိဂိုးပေါက်ပျောက်ခဲ့ပြီးမှဟိုတနေ့က FA Cup ပွဲမှာဂိုးပြန်ရခဲ့တာပါ။လက်ရှိမှာတော့ Chelsea အသင်းက Lampard အနေနဲ့ Timo Werner ကိုသူ့ရဲ့စိတ်ကြိုက် position မှာပြန်လည်သုံးပြီးတော့ယုံကြည်မှုရဖို့ကြိုးပမ်းမယ်လို့ဆိုပါတယ်။ Chelsea အနေနဲ့ Lampard ကိုပေါင်တန်း250ကိုနွေရာသီမှာသုံးစွဲခွင့်ပေးထားခဲ့ပြီးတဲ့နောက် Lampard ဟာတကယ့်ကို pressure တွေနဲ့ခံစားနေရတယ်ဆိုပြီးတော့ Chelsea ရဲ့နောက်ခံလူဟောင်း William Gallas ကဆိုလိုက်တယ်။ Lampard ဟာသူ့ရဲ့ယာဒူးအတွက်တော်တော်ကိုရုန်းကန်နေရတယ်။သူ့အနေနဲ့နိုင်ပွဲတွေလိုအပ်နေတယ်အဲ့လိုမှမဟုတ်ရင်သူပေါင်တန်း250သုံးထွားတဲ့ PR ကြောင့်သူထုတ်ပယ်ခံသွားရနိုင်တယ်။ဒါပေမဲ့သူ့အနေနဲ့အသင်းမှာဆက်ရှိဖို့ဆိုရင်ရလက်ကောင်းတွေရဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်။ Chelsea ရဲ့အသင်းပိုင်ရှင် Roman Abramovich ကတော့ Lampard နေရာမှာအစားထိုးမဲ့ဦးစားပေးနီးပြနှစ်ယောက်ကိုသူကသတ်မှတ်လိုက်ပါတယ်။အဲ့ဒါကတော့ PSG ရဲ့နီးပြဟောင်း Thomas Tuchel နဲ့ Juventus ရဲ့နီးပြဟောင်း Max Allegri တို့နှစ်ယောက်ပါ။ Chelsea ဘက်ကနီးပြ9ယောက်ကိုယာထားပေမဲ့ခုနအတွေ့အကြုံရှိတဲ့နီးပြနှစ်ယောက်ကို Lampard နေရာမှာအစားထိုးခြင်းနေတယ်လို့ဆိုပါတယ်။ဒါက Everton အသင်းကလည်းသူတို့အသင်းအနေနဲ့စောင်းရာသီဈေးကွက်မှာကစားမအချို့ခေါ်ယူဖို့စီစဉ်ထားပေမဲ့ကလပ်တင်းဘက်ကပိုရှန်တဲ့ကစားမတွေကိုတော့အရင်ရောင်းထုတ်သွားမယ်လို့ဆိုပါတယ်။ Everton အသင်းမှာတော့ခြေစွမ်းမပြနိုင်ပဲပိုရှန်နေတဲ့ကစားမတွေကို Carlo Ancelotti ကရှင်းထုတ်ပြီးတော့ထိပ်တန်းအဆင့်ရှိတဲ့ကစားမအချို့နဲ့ခေါ်ဖို့လုပ်နေတယ်။ဒါပေမဲ့လက်ရှိနေထားရဇန်နဝါရီကာလမှာခေါ်ယူဖို့ခက်ခဲတာကြောင့်သူတို့အနေနဲ့မသေးကြဘူး။သေးကြတာတော့လက်ရှိနေထားရသူတို့အနေနဲ့ကစားမဟောင်းတွေကိုအရှင်းထုတ်သွားမယ်လို့ဆိုပါတယ်။ Everton ဟာတစ်ချိန်တည်းမှာပဲဘိုင်မြူနစ်အသင်းရဲ့လူငယ်ကစားမ Joshua Zirkzee ဆိုတဲ့ကစားမပေါ့ဗျာ။လူငယ်ကစားမလေးကိုအငှားနဲ့ခေါ်ဖို့လုပ်နေတယ်။ဘိုင်ယန်ကသူ့ရဲ့ကိုစာချုပ်တိချုပ်ဆိုခဲ့ပြီးနောက်အငှားချဖို့လုပ်တဲ့အချိန် Carlo Ancelotti ကသူ့ရဲ့ကလပ်ဟောင်းကနေခေါ်ယူဖို့ကြိုးပမ်းနေပါ။တခါ Tottenham အသင်းကလည်းသူတို့ရဲ့နောက်ခံလူ Cameron Carter-Vickers ကိုအငှားချဖို့လုပ်နေပါတယ်။ဘုံမောက်အသင်းကသူ့ကိုခေါ်ဖို့လုပ်နေသလို Spa အသင်းကလည်းအငှားချမဲ့လူငယ်နောက်ခံလူစင်းထဲမှာဒီကစားမလေးကိုထည့်သွင်းထားတာပါလက်ရှိမှာတော့ Spa ကိုယ်တိုင်ကစောင်းရသည့်ဈေးကွက်မှာလူဝယ်ဖို့အစီအစဉ်မရှိဘူးလို့ဟိုတနေ့ကဖူဟန်နဲ့ပွဲပြီးမှသူ့အနေနဲ့ပြောကြားခဲ့ပြီးတော့ကစားမမလိုအပ်ဘူးလို့ဆိုခဲ့တာပါ Tottenham ကတိုက်စစ်မှုတယောက်ကိုလိုချင်ပေမဲ့ Daniel Levy ကိုယ်တိုင်ကအသစ်ဝယ်ယူပေးဖို့အစီအစဉ်မရှိဘူးလို့ဆိုခဲ့တာကြောင့်နွေရာသီမှာသူ့ကိုခေါ်ယူသွားပွဲရှိတာပါ Tottenham ရဲ့နီးပြ Jose Mourinho ကတော့ကလပ်အသင်းအနေနဲ့ဒီရာသီမှာအောင်မြင်မှုရရှိဖို့ဆိုရင်ကစားမတွေအနေနဲ့ဒီထက်ပိုအာရုံစူးစိုက်ရမယ်လို့ဆိုလိုက်ပါတယ်လက်ရှိမှာတော့မလိုလားအပ်တဲ့ရမှတ်တွေဆုံးရှုံးမှုကြောင့် Spa ကဒီဇင်ဘာကာလအတွင်းမှာအမှတ်ပေးစရာထိပ်မှာရောက်နေပြီးမှနောက်ဆုံး9ပွဲမှာတပွဲပဲ9လို့သူတို့ကအဆင့်6ထိဆင်းသွားခဲ့ရတာပါဒါကြောင့်လက်ရှိနေထားရ Tottenham ရဲ့နီးပြကကစားသမားတွေအနေနဲ့
တရားဒီကောင်မှာအောင်မြင်မှုတစ်ခုခုရချင်ရင်တော့ဒီထွက်ပိုကောင်းတဲ့ခြေစွမ်းမျိုးပြသရမယ်လို့ဆိုလိုက်ပါတယ်မန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့ရာဒီကောင်မှာစာချုပ်တက်တန်းကုံဆုံးတော့မဲ့အကွဲတို့ကိုတက်တန်းတိုးနိုင်မှုကြိုးပမ်းလျက်ရှိနေသေးတယ်ကြက်ခိုင်မှုပြေဝမှာစီးတီးဘက်ကသူ့ကိုပြန်သုံးဖို့လုပ်နေတဲ့အချိန်အကွဲတို့ရဲ့စာချုပ်ကလည်းရာဒီကောင်မှာကုန်မှာဂွာဒီယိုလာကတော့သူ့ကိုတက်တန်းတိုးဖို့လုပ်နေတဲ့အချိန်တစ်ဖက်မှာလည်းရီယယ်မက်ဒရစ်အပါဝင်အခြားကလပ်တွေကလည်းသူ့ကိုခေါ်ချင်နေတယ်စီးတီးဘက်ကစာဂျီယိုအကွဲတို့သာစာချုပ်တက်တန်းမတိုးဘဲနဲ့အသင်းပြောင်းဖို့ကြိုးစားရင်သူတို့အနေနဲ့အခြားတိုက်စစ်မှုနှစ်ယောက်ကိုယာထားပါတယ်အင်တာမီလန်ရဲ့လူငယ်တိုက်စစ်မှုလော့တာရိုမာတီနက်စ်နဲ့မိုရီရှာဒေါ်မန်ရဲ့လူငယ်တိုက်စစ်မှုဟာလမ်ဖြစ်ပါတယ်ဒီကစားမနှစ်ယောက်ကိုမန်စီးတီးကအဓိကပြစ်မှတ်ထားနေပြီးအကွဲတို့အတွက်ရေရှည်အစားထိုးနိုင်မဲ့သူဖြစ်သတ်မှတ်ထားတာပါချန်ပီယံရှစ်ကလပ်ဒါဘီအသင်းကလည်းသူတို့ရဲ့ယာယီနီးပြဝင်းမူနီကိုအမြဲတမ်းနီးပြဖြည့်ခန်းလိုက်ပါတယ်ချန်ပီယံရှစ်မှာရုန်းကန်နေရပေမဲ့အသင်းပိုင်ရှင်ဖြစ်သူတွေကယာယီနီးပြအဖြစ်ဆောင်ရွက်နေတဲ့အင်္ဂလန်နဲ့မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုဟောင်းရူနီကိုနီးပြဖြစ်ခံဖို့စီစဉ်ခဲ့တာပါစောပိုင်းတုန်းကဖိလစ်ကိုကူလက်ထက်မှာရုန်းကန်နေရတဲ့ဒါဘီကိုဂျွန်တယ်ရီနဲ့လည်းသတင်းတွေထွက်နေပေမဲ့နောက်ဆုံးမှာတော့အသင်းပိုင်ရှင်ဖြစ်သူကရူနီကိုနီးပြဖြစ်ခံဖို့ဆုံးဖြတ်ခဲ့တာကြောင့်ဝင်းရူနီတယောက်သူ့ရဲ့နီးပြဘွားကိုဒါဘီအသင်းကစတင်တော့မှာပါဖရန့်လမ်ဘတ်ကလည်းဒါဘီကစတင်ခဲ့တာကြောင့်ရူနီတယောက်သူ့ရဲ့နီးပြဘွားအောင်မြင်ဖို့ဒါဘီသစ်ပါစွမ်းဆောင်ကောင်းဖို့လို့ချန်ပီယံရှစ်မှာဆက်တည်ဖို့သူ့အနေနဲ့ကြိုးပမ်းရမှာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါဗျာ